မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာ AI နည်းပညာကိုအသုံးပြုပြီးတော့တခြင်းတစ်ပုဒ်ကိုဘယ်လိုဖန်တီးရမလဲဆိုတာမိတ်ဆွေတို့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်တနည်းအားဖြင့် AI ကိုကျွန်တော်တို့တခြင်းတစ်ပုဒ်ရေးခိုင်းမှာဖြစ်ပါတယ်ခင်ဗျာပထမဆုံးကျွန်တော်တို့ Chrome browser တွေကိုဝင်ရမှာဖြစ်ပါတယ် Chrome browser တွေကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင် Hori search box နေရာလေးထဲမှာ beatbot လို့ကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ဟော်ရီ website ဖြစ်ပါတယ်ခင်ဗျာဒီ website ထဲကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ဒါဆိုရင်ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာကျွန်တော်တို့က sign up လုပ်ပြီးတော့လဲကျွန်တော်တို့သုံးစွဲနိုင်ပါတယ်ဒါဆိုရင်ကျွန်တော်တို့ Google account နဲ့ sign up လုပ်ပြီးတော့ register လုပ်ပြီးတော့အသုံးပြုလို့ရပါတယ်ကျွန်တော်ကတော့ဒီတိုင်းပဲသုံးကြည့်မှာဖြစ်ပါတယ်ခင်ဗျာဟောဒီနေရာလေးထဲမှာကျွန်တော်ရေးလို့တဲ့အကြောင်းအရာလေးကိုရေးထည့်လို့ရပါတယ်မိတ်ဆွေလည်းပဲမိတ်ဆွေရဲ့ကိုရေးခြင်းတဲ့အကြောင်းလေးကိုသူ့ကိုရေးပြလို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီမှာကျွန်တော်စာသားလေးတစ်ခုကိုရေးကြည့်မှာဖြစ်ပါတယ်I Jack I'm the Jack of all trades or Yari all trades looking to be master of one master of one I am a digital creator I am a digital creator ဟုတ်ကဲ့ပြီးရင်ကျွန်တော်တို့ဒီနေရာလေးမှာဒါကျွန်တော်မိတ်ဆွေတို့နမူနာပြတာပါမိတ်ဆွေတို့ကကိုရေးချင်တဲ့စာသားလေးကိုကိုယ့်ဟာကိုရေးလို့ရပါတယ်ဒါကျွန်တော်ဗီဒီယိုလက်ရှိမှာဆိုတဲ့အတွက်ကြောင့်ကျွန်တော်စိတ်ကူးထဲမှာပေါ်လာတဲ့စာသားလို့ရေးလိုက်ခြင်းဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်မိတ်ဆွေတို့ပြောချင်တာကဟောဒီအောက်မှာဒီနေရာလေးကိုတစ်ချက်ဝင်လိုက်ပါခင်ဗျာဒီမှာ shoe vocal type ဆိုတာမှာကျွန်တော်တို့ rap ဆိုတာဒါမျိုးတွေဒီဟာတွေရွေးလို့ရပါတယ်နောက်ပြီးရင်ကျွန်တော်တို့ shoes vocal နဲ့ gender ဆိုတဲ့နေရာမှာကျွန်တော်မေးဖြစ်ဖြစ် female ဖြစ်ဖြစ်ကျွန်တော်တို့ရွေးလို့ရပါတယ်ကျွန်တော်မေးကိုကျွန်တော်ရွေးထားလိုက်ပါတယ်ဟုတ်ကဲ့ပြီးရင်ကျွန်တော်တို့ကဒီမှာ gender မှာမေးကိုရွေးထားလိုက်ပါတယ်ပြီးရင် generate က choose generate type က auto generate ကိုကျွန်တော်ရွေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်သူ့ကိုတခြင်းကိုစက်ခိုင်းလိုက်ပါမယ်ဒီမှာ generate ဆိုတဲ့နေရာလေးကိုဒါဆိုလို့ရှိရင်သူတခြင်းစာသားကိုသူရွေးချယ်ပြီးတော့တခြင်းလေးတစ်ပုဒ်သူဖန်တီးမှာဖြစ်ပါတယ်ဟုတ်ကဲ့I'm the jack of all trades, trying to be the master one. I'm a digital creator, coding up the future fun. Crafting up ideas, turning dreams to real. I'm the master of my destiny, the one who's got the will. ကျွန်တော်တို့နောက်ထပ်တခြင်းတစ်ပုဒ်ကိုပြန်စရင်လည်းဆိုရင် Hori start again ဆိုတဲ့နေရာကိုကျွန်တော်တို့ဝင်ပြီးတော့အသက်ပြန်လုပ်လို့ရပါတယ်ဒါအောင်မှတစ်ခါထပ်ပြီးမကြိုက်သေးဘူးဆိုရင်လည်းပဲ retry ကိုပြန်ပြီးတော့လုပ်လို့ရပါသေးတယ်ခင်ဗျာCrafting the code, building dreams so bold. Showing off my skills, learning lessons untold. I am the jack of all trades, looking to be master of one. A digital creator taking over the sun. ဟုတ်ကဲ့ကျွန်တော်တို့စာသားတွေကိုလည်းပဲဒီနေရာ edit ဆိုတဲ့နေရာနေပြီးတော့စာသားတွေကိုကျွန်တော်တို့ပြန်ပြင်ပြီးရေးသားလို့ရပါတယ်ဟုတ်ကဲ့ဒါအောင်မှကျွန်တော်တို့ကစေ့ကျင်နေဆိုရင်လည်းဒီ mode ဆိုတဲ့နေရာလေးကိုဝင်ပြီးလို့ရှိရင်ကျွန်တော်တို့ဗီဒီယိုကို download ဆွဲလို့ရတယ်
audio အနေနဲ့လည်း download ဆွဲလို့ရပါတယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုကို download ဆွဲပြမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုလေးဟာကျွန်တော်တို့ရဲ့ဖုန်း gallery ထဲမှာရောက်ရှိနေမှာဖြစ်ပါတယ်ခင်ဗျာAI ကိုသချင်းဆက်ခိုင်းလို့ရတဲ့ site တွေတော်တော်များများရှိပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့ပို့တော့ Beatbox ဆိုတဲ့ဒီ site ကလေးကိုမိတ်ဆွေတို့ကိုမျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုလေးဟာမိတ်ဆွေတို့အတွက်ထောက်ကူဖြစ်မယ်ဆိုရင် like and share လေးလုပ်ပေးစေချင်ပါတယ်ခင်ဗျာအားလုံးပဲ share ချမ်းမြေ့ကြပါစေ New ideas I will send till the tech is grand connecting folks together with the wave of the hand innovative tech for the world to understand my name is Kyle to Renang welcome to my Facebook page